အားလုံးပဲမင်္ဂလာပါ။ Engineering Education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G8 သင်ယူအခန်း2ရဲ့ lesson 30ပဲဖြစ်ပါတယ်။ဆရာတို့ပုဒ်စာနံပါတ်2ကိုဆက်လက်လေ့လာလိုက်ရအောင်ပါ။ပုဒ်စာနံပါတ်2မှာအောက်ပါတို့ကိုရှင်းပါလို့ပြောထားပါတယ်။ဆရာယနေ့ lesson မှာ9ပုဒ်သင်ကြားပြီးသွားမှာပဲဖြစ်ပါတယ်။နံပါတ်ကကြီး 4 square plus 2 square into -1 the whole power 20လို့ပေးထားပါတယ်။ခွင်းကကိန်းကိုရှင်းပါမယ်။ 4 square ဒီ16မှာလက္ခဏာက plus ပါ။ 2 square ဒီ4ပါ into ပါအခြေမိုင်းနဲ့ဖြစ်ခဲ့ရင်ထညွန်းကိုကြည့်ပါတယ်စုံငိမ့်ဖြစ်သည့်အတွက် plus နဲ့ထွက်ပါမယ်1ဒီဘယ်နှထပ်ပဲတင်တင်1ပဲဖြစ်ပါတယ်ခွင်းကကိန်းကိုဖြည့်ရှင်းလို့ရရှိလာသောတန်ဖိုးသည်20ပဲဖြစ်ပါတယ် into 1မှာရရှိလာသောအဖြေသည်20ပဲဖြစ်ပါတယ်နံပါတ်ခါခွေ3 power 0 plus 9 power 0 into 9 power 0 minus 3 power 0လို့ပေးထားပါတယ်ထညွန်း0ဆိုရင်အဖြေ1မှာလက္ခဏာက plus ပါထညွန်း0ဆိုရင်အဖြေ1မှာ into ပါထညွန်း0ဆိုရင်အဖြေ1မှာလက္ခဏာ minus ပါထညွန်း0ဆိုရင်အဖြေ1မှာဆက်လက်ဖြည့်ရှင်းပေးပါမယ်2 into 0ပဲဖြစ်ပါတယ်0ဒီမြောက်မြောက်စားစား0ပဲဖြစ်ပါတယ်နံပါတ်ကငယ်-3/4 the whole power -2 into 4/3 the whole power -2လို့ပေးထားပါတယ်ထညွန်းအနှုတ်ပါရင်ပြောင်းပြန်လန်ပါမယ်ပြောင်းပြန်လန်လို့ရရှိလာသောတန်ဖိုးသည်-4/3 the whole squareပဲဖြစ်ပါတယ် into ပါထညွန်းနှုတ်ပါရင်ပြောင်းပြန်လန်ပါမယ်ပြောင်းပြန်လန်လို့ရရှိလာသောတန်ဖိုးသည်3/4 the whole squareပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်အခြေမိုင်းနဲ့ဖြစ်ခဲ့ရင်ထညွန်းကိုကြည့်ပါတယ်စုံငိမ့်ဖြစ်သည့်အတွက် plus နဲ့ထွက်ပါမယ်4နှစ်ထပ်သည်16မှာ3နှစ်ထပ်သည်9မှာ into ပါ3 square သည်9မှာ4 square သည်16မှာအားလုံးကျေသွားသည့်အတွက်ရရှိလာသောတန်ဖိုးသည်1ပဲဖြစ်ပါတယ်နံပါတ်ကကြီး7 power -4 the whole power -3 by 7 power 5လို့ပေးထားပါတယ်ထညွန်းပေါ်ထညွန်းတင်ရင်ထညွန်းချင်းချင်းမြောက်ပါတယ်4 3ဒီစနစ်ပါ7 power 12 by 7 power 5ပဲဖြစ်ပါတယ်အခြေတူရင်းစားရင်ထညွန်းချင်းနှုတ်ပါတယ်9ဓာတ်ကျေသွားပါမယ်9ထပ်ကျန်ပါမယ်7 power 7ပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးသည်823543ပဲဖြစ်ပါတယ်နံပါတ်3 square the whole power -3လို့ပေးထားပါတယ်ထညွန်းပေါ်ထညွန်းတင်ထညွန်းချင်းချင်းမြောက်ပါတယ်ရရှိလာသောတန်ဖိုးသည်3 power -6ပါထညွန်းနှုတ်ပိုင်ပြောင်းပြန်လန်ပါမယ်ပြောင်းပြန်လန်လို့ရရှိလာသောတန်ဖိုးသည်1/3 power 6ပဲဖြစ်ပါတယ်ရရှိလာသောအဖြေကိုပြောပါဆိုရင်1/729ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ